Hello, hello, အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့အရှင်ပြန်ပေးမယ့်သင်ခန်းစာကတော့ is a header footer slider no and how no and how တော့ကျွန်တော်ဒီနေ့မသင်ပေးတော့ပါဘူး။ check ပါမယ်။ design menu ရဲ့ format background ပဲဖြစ်ပါတယ်။ဒီကျွန်တော်ရှင်းပြအခုရှင်းပြပေးမယ့်ဟာဒီ slide number ရဲ့ design menu tab ရဲ့ format background လေးပဲဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြပေးမှာရှင်းပြပေးမှာ insert header footer မှာရှိတဲ့ slide နဲ့ slide ဆိုတဲ့အတိအကျောင်းလေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော် Microsoft PowerPoint presentation လေးကိုပြလိုက်ပါမယ်ပြီးတော့ဆိုရှင် insert tab မှာheader footer လေးကိုရေးရမှာဖြစ်ပါတယ် insert menu တရားမှာ header footer ကိုရေးရမှာဖြစ်ပါတယ်အဲ့ဒီမှာ slide ရဲ့ no and how ပဲရှိပါတယ်အဲ့ဒီမှာကျွန်တော် slide တစ်ခုပဲဒီနေ့ပြောပြီးသွားမှာဖြစ်ပါတယ် slide မှာ date ဆိုတဲ့ဟာ9ရက်နေ့ May 2020ဆိုတဲ့ဟာဒီနေ့ရက်စပဲ computer system ရဲ့ရက်စကိုပေါ်ပြပေးတာမြင်ရမှာဖြစ်ပါတယ်ကျန်တဲ့ format design လေးကိုမိမိတင်ကျင်းနေတဲ့ data design format လေးကိုပြောင်းပြီးတော့သူပြနေပါတယ်ပြီးတော့ဆိုရှင် slide number ဒါလေးက slide number လေးဖြစ်ပါတယ်ဒါလေးက date ပဲဖြစ်ပါတယ်နောက်ပြီးတော့ footer ကမိမိပေးချင်တဲ့ slide မှာပါဝင်တဲ့ project name လေးကိုကျွန်တော်တို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကပါပါပဲကျွန်တော်မိမိပေးချင်တဲ့နာမည်လေးကိုဖူတာမှာရိုက်ထည့်လိုက်မှာဖြစ်ပါတယ်ပြီးတော့ဆိုရင် apply to all ကိုနှိမ့်လိုက်မှာဖြစ်ပါတယ်ဆိုရှင်ကျွန်တော်တို့တွေက slide number လေးလေးကိုအကုန်လုံးထည့်ထားတာကိုမြင်ရမှာဖြစ်ပါတယ် slide number လေးတွေဒီမှာ slide number 1 2 3 pm ပြထားတဲ့နေလေးတွေကိုမြင်ရမှာဖြစ်ပါတယ်ဒါနဲ့ထည့်ထားတဲ့ date format ရယ်ဤပြထားတဲ့ project name ရယ် slide number ရယ်အဲ့ဒါလေးကိုဖော်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်ဒီ slide လေးတွေကိုပုံစံဒီနေရာမှာပေါ်လိမ့်မယ်လို့မထင်ဒီလိုမရပါဘူးဗျာပြောရဆိုရှင် select design ပုံမှန်ပုံဒီရောဒီထည့်ထားတဲ့ menu ပြထားတဲ့ date format လေး footer နေတဲ့ slide number လေးကပြောင်းလဲသွားမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါဆိုရှင်ဒုတိယတစ်ခုကိုကျွန်တော်ဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် design menu လေးကိုပြောင်းတာမှာဖြစ်ပါတယ် design menu ဆိုတာဟာဒီ design ကိုနေပြီးတော့ကျွန်တော်တို့ကကျန်နေတဲ့ design လေးကိုရွေးချယ်သွေးပြူပြနေပါတယ်ဒီ design ပေါ်မှာမူတည်ပြီးတော့ပြန်လည်သွားတာကိုမြင်ရမှာဖြစ်ပါတယ်ဒီကတခြား design လေးတွေကိုရွေးချင်သေးတယ်ဆိုလို့ရှိရင်ကျွန်တော်မိနေတဲ့ဒီဇိုင်းလေးကိုဒီကြောင့်မှရွေးလို့ရနိုင်ပါသေးတယ ဒါဆိုရှင် select design ပြောင်းလဲတဲ့ပုံမှာမူတည်ပြီးတော့ဟောပြပေးတဲ့မိမိ slide မှာထည့်ထားတဲ့ date footer slide number လေးတွေကပြောင်းလဲပြီးတော့ဟောပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ slide design ချိလိုက်တာနဲ့ဒီနေရာမှာကျွန်တော်တို့ထည့်ထားတဲ့
ပုံမှန်စတိုင်လေးတွေဟာပြောင်းသွားပြီးဖြစ်ပါတယ်ကျွန်တော်တခြားဒီဇိုင်းလေးတွေကိုထိုင်ပြီးရေးပြပေးသွားမှာဖြစ်ပါတယ်ဒီမှာဒီဇိုင်းချိလိုက်တာနဲ့ format ဒီဇိုင်းလေးအကုန်လုံးပြောင်းသွားပြီးဖြစ်ပါတယ်မပေါ်တဲ့ဒီဇိုင်းလေးတွေကိုကျွန်တော်တို့လည်းအမနေသေးဘူးဆိုလို့ရှိရင်ကျွန်တော်တို့မိမိနေသေးတဲ့ဒီဇိုင်းတခြားဒီဇိုင်းလေးတွေကိုရွေးချယ်ပြီးတော့တူပြုလို့ရနိုင်ပါတယ်အဲကျွန်တော်တို့လည်ဒီမှာမိမိရေးချရတဲ့ဒီဇိုင်းပုံမူတည်ပြီးတော့ဒီဇိုင်းပုံမူတည်ရပေါ်တိုင်းနေရာလေးတွေအခုလိုပြောင်းလဲသွားပါပြီဒီဒီဇိုင်းတော့မှာကျွန်တော်တို့ကဒီလိုမျိုးတခြားဒီဇိုင်းလေးတွေကိုနှိမ့်သက်သေးတယ်ဆိုလို့ရှိရင်ဒီနေရာမှာဟိုတွေ့ပြချင်တဲ့ဒီဇိုင်းလေးတွေကိုရွေးချယ်ပြီးတော့တွေ့ပြလို့ရနိုင်ပါတယ်အဲ့ဒီမှာမိမိကဒီဒီဇိုင်းလေးတွေကိုမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီ format background လေးကိုရှင်းပြပေးမှာဖြစ်ပါတယ်ဒီ format background ကမိမိကျန်နေတဲ့ slide ပုံမှာ background လေးကိုခြေပြီးတော့တွေ့ပြမှာဖြစ်ပါတယ်ကျွန်တော်တို့ဒီ slide လေးပေါ်မှာ right select မှာပြီးတော့ right click နှိပ်ပါမယ်ပြီးတော့ဆိုရှင် format background ကိုနှိပ်ပါမယ်အဲ့ဒီလိုမျိုးမနှိပ်ချင်ဘူးဆိုလို့ရှိရင်ဒီ design menu တက်အောင်မှာ format background လေးရှိပါတယ်အဲ့ဒီ format background လေးမှာကျွန်တော်တို့ထည့်ချင်တဲ့ picture or texture file လေးကိုရေးရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ computer မှာသင်ထားတဲ့ picture file လေးကိုရေးမယ်ဆိုလို့ရှိရင် insert ကိုနှိပ်ပါမယ်ပြီးတော့ဆိုရှင်ဖောင်ဖိုင်လေးကိုနှိပ်ပါမယ်ကျွန်တော်ကွန်ပျူတာသိမ်းထားတဲ့ပုံလေးကိုဒီပုံလေးကိုကျွန်တော်ရွေးလိုက်ပါပြီပြီးသွားပြီဆိုလို့ရှင် insert ကိုနှိပ်ချင်လဲရတယ် insert မနှိပ်ချင်ဘူးဆိုလို့ရှင်ဒီ picture ပုံလေးပေါ်မှာ mouse နဲ့ double click နှစ်ချက်ဆက်တိုင်းနှိပ်ရမှာဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့ရွေးလိုက်တဲ့ background လေးကိုပေါ်လာပါပြီအဲ့ဒါလေးကိုဒီကျွန်တော်တို့ကဒီ slide တစ်ခုမှာမိမိထပ်ထား picture တစ်ပုံနဲ့တက်ရောက်စေချင်တယ်ဆိုလို့ရှင်ထဲလို့ထည့်ပြီးတော့တွေ့ပြလို့ရပါတယ်ပြီးတော့ဆိုလို့ရှိရင်ဒီနောက်ခံ background လေးကိုမှင်ချင်တဲ့ဆိုလို့ရှိရင် transparency လေးကိုနှိပ်ရမှာဖြစ်ပါတယ်ပြီးတော့နောက်ထပ် picture ပုံလေးကိုကျွန်တော်ဆက်ပြီးတော့ထည့်ပြပေးမှာဖြစ်ပါတယ်ဒီပုံလေးပေါ်မှာပစ္စာတက်ချာဖိုင်လေးကိုရေးပြီးတော့ကျွန်တော်ကွန်ပျူတာမှာသိမ်းထားတဲ့ပစ္စာဖိုင်လေးကို insert လုပ်နေပါမယ်။ပြီးတော့ဆိုရှင် file နေပါမယ်။ကွန်ပျူတာမှာသိမ်းထားတဲ့ local data တွေမှာကျွန်တော်ကွန်ပျူတာသိမ်းထားတဲ့ပုံလေးကို set up ပေးမှာဖြစ်ပါတယ်။ဒီပုံလေးကိုနှစ်ချက်နှိပ်လိုက်ပါပြီ။ပြီးတော့ဆိုရှင် transparency ကို transparency လေးကိုမိမိလိုလောက်မြေပြီးတော့သိပြီးရနိုင်ပါတယ်။ဒါဆိုရှင်ကျွန်တော်တို့ရေးထားတဲ့ဒီမှာပစ္စာပုံလေးကိုထည့်ပြီးသားတာကိုမြင်ရမှာဖြစ်ပါတယ်။တကယ်လို့များဒီ slide မှာရှိတဲ့နောက်ခံ background လေးတွေကိုကျွန်တော်တို့လေကအကုန်လုံး format background လေးကိုတက်တကူတမျိုးတည်းနေနဲ့တက်ရောက်စေချင်တယ်ဆိုလို့ရှိရင်ဒီမှာ picture texture filter မှာ insert ကိုနှိပ်ရပါမယ်ဒီ picture texture filter ဆိုတဲ့ဟာကျွန်တော်တို့ကနောက်တစ်ချိန်ကျွန်တော်ထပ်ပြပြပါမယ် is design menu အောက်မှာ format background ကိုနှိပ်ပါမယ်အဲ့ဒီ menu ချင်းဒီ slide ပေါ်မှာ select မှပြီးတော့ right click နှိပ်ပြီးတော့ဒ
apply to all go pay ma phi par da so yin shi tin ma slide le ma khu chuno thal lai da picture na ka background le go phaw pya pay pi lo mye ya ma phi par da khu chuno insa header and footer tab ma slide ya design menu tab ya format background ya edit che le le go chuno shin pya pi phi par da khu chuno shin pya pay da ဒီနေ့ဒီညစာအလုပ်ကိုအလုပ်နားလည်မယ်လို့ထင်ပါတယ်အလုပ်ပဲကျေးဇူးတင်ပါတယ်